ာမြန်ကြတယ်ဘုရားရှင်ကဘုရားဘုရားရောင်းပါပြီသင်္တခုကရောင်းပါပြီဘုရားကရောင်းလိုက်ပြင်းတော်တယ်သင်္တခုကရောင်းတယ်ဘုရားဘဒ္ဒနာစပြီးတော့ပြင်းပြင်းလို့အတဝံကျော်ကမာရုပ်ရှိမနန္ဒနာပြစ်တယ်သဇဝံဒီဇနုရှင်ဖြင့်သဇဝံသုခရာသံဃာဒေနပါလို့ပါတယ်ဆိုတဲ့သင်္ကေတကလေးမေရမေရမနမေဘောရတဲ့သံဃာရောဖရမှာပြီးပြီးတော့မေရတယ်ဟုတ်ဒီဝရဏနဲ့သုခရာရဲ့ဝါရရဲ့မေဃရဲ့ပုဂ္ဂိုလ်နာမနာကြောင့်သဇဝံအဖြစ်ဆွေးနွေးပြီးတော့မျိုးရောသင်္ဟာသေးရယ်ရယ်သင်္ဂါရိတ္တရယ်ဒီပြန်အဲဒါသဇဝံဒီဇနုရှင်ရယ်ဓမ္မရုပ်ရှင်မှာဒီလိုလေးပြောရတယ်အဲဒီဓမ္မရုပ်ရှင်ဒီပြန်ကြောင့်ဒီလိုအာမေရှိပါရဲ့သင်္ကေတရယ်မျိုးမျိုးရောသင်္ဂါရိတ္တရယ်ကသဇဝံဒီရဲ့ဓမ္မရုပ်ရှင်ကတော့ဘာရောမှန်ကန်ဖြစ်ပေါ်ရတော့သူနဲ့လောကတည်းကျရတယ်နာဟုမြို့နဲ့လောကတည်းကျရတယ်နာဟုဘုရားကဉာဏ်တော်ကဉာဏ်တော်ကမြို့နဲ့လောကတည်းကျရတယ်နာဟုလောကတည်းကျရတာကသူ့ဖြစ်ခြင်းမှာဖြစ်တဲ့ဖြစ်တယ်ဒီလိုဝေနာဥစ္စာမဲ့ဖြစ်တဲ့ဖြစ်ဒီလိုဝိဉ္စနာမဆုတက်တာဖြစ်တယ်။ဒါကြောင့်ဒီနေ့မေရတ်တဲ့တရားကိုနာမှုရပြန်နံပါ။ဘုရားနာမတော်ကိုမကြည့်ဘူးပေါ့။အဲဒီတော့ကနေအမှန်တန်ဓမ္မအရေးကြီးဖြစ်တယ်လို့ပြောကြတယ်။ဒါကြောင့်ဘယ်လိုမှလိုတာလို့ဘယ်လိုမှဖြစ်ကြမှာလေလေကြမ်းနေနေမှာသဇဝံသိကြမှာလေလို့မျိုးရတာကြာပုံနဲ့လို့ပတ်တယ်ကနာမှုကသင်္ကြရတို့ကပြန်နာမှာပြေတယ်။အဲ့ဒီကဲပုံနဲ့လို့ပတ်တယ်ကနာမှုဆိုတော့ပဋိစ္စံလေးပါးရှိဒီလိုဝေနာရှိမှာသင်္ကြရဒီလိုသိရှိမှာသင်္ကြရဒီလိုသိကြရှိမှာသင်္ကြရသင်္ကြရဒီလိုရကြအောင်ဥပဒနာဆိုတော့အခုဒီလိုရှိမှသင်္ကြန်အဲ့တော့ဒီသင်္ကြန်ရဲ့ဒီပြည့်စုံတဲ့ဒီလာဝကျုပ်ဒီကရာမျိုးတော့အရမ်းရောရမရောဒီလိုအကြောင်းပုံနဲ့လောကတည်းကနာမှုဟာသိမှန်သွားပြီဒီလိုပြောနေတာဘယ်လိုလဲဒီကနာမှုကသိမှန်သွားလို့မဟုတ်ပါဘူးဘယ်လိုလဲဒါကြောင့်ဒီလိုဒီလိုပဲလားတဲ့သက်တော်ကဒီလိုဆိုရင်ဒီလိုပဲကြားနာတယ်နဲ့ပဲသစ္စာကြည့်တော့မှလားလို့သင်္ကေတတော့ဆက်လို့မကြည့်လို့ဘူးကွာကြားနာကျင်းနေတဲ့အတွက်ဒီကနာရုံညံ့တယ်မကြည့်ဘူးရောင်းနေတဲ့ဗရဒိသာရာဆိုမလုံးကွန်းခွန်ဟိုက်သေးတဲ့ဒုတိယဆက်တော်တယ်မလုံးကွန်းခွန်ဟိုက်သေးတဲ့ဒုတိယဆက်နလုံးရောင်းမှမှုကဒုတိယဖြစ်တဲ့အာရုံရဓမ္မလေးနလုံးရောင်းမှမှုကဒါဝင်ဒုတိယဘုရားနဲ့ရောက်တဲ့ဒီကနာမှုကအဲဒါကမှကျောနလုံးရောင်းမှမှုကဒုတိယဒီမဆုံးတဲ့ပြည့်စုံတို့ကလူတရားလို့ဒီမဆုံးတဲ့ပြည့်စုံလို့ပြင်းပြန်ဘဒ္ဒရံဒီလိုရာဟာကျင့်ဒီမှာမကြောက်ဖြစ်ပါတယ်ကျန်တိဘုရားလည်းကျန်တိဘုရားကျောရမ်းလာငါငါမကြောက်လို့ကျေမရှိသေးကြပါဘူးဘုရားရာဓမ္မရေလူလုံးနဲ့မှတ်ပြီးကြတာကအဲဒီမှာလည်းဘုရားကဒီကနာဟုမလုံးလုံးမှမရှိဒီမရှိဖြစ်ကြရင်ဘဒ္ဒရံအမှန်ကန်နေတဲ့အမှားကိုကြည့်စိတ်ဓာတ်တော်လို့ဒီလိုပြောရအောင်အဲ့တော့ဒါအာရုံမှမတူဘူးမှတ်ရတာပြောရအောင်ဒါမျိုးလည်းပြောရရရောရံပြရတယ်လေဒီကရောရံပြရတယ်လေဒီအဲ့ဒါအတူတူရှိရပါလေဒီ
အာရိယမြတ်ဘာသာရောင်းတဲ့ဒီတရားပေါ်လို့အကျဉ်းရှိတယ်နဲ့ဒီတရားကံဒီမြတ်တော်ကောင်းနဲ့ဘုံကြီးတရားလေးကျင်းလို့ပြည့်တော်ပြန်ဘုနာနာမနတ်ဘုံကြီးကဘုရားဘုံကြီးကိုသိနေဘုရားဘုံကြီးရောရုပ်ကြလို့နော်အာရိယရောင်းခြင်းဘုရားဘုရားကိုရောင်းတဲ့ဘဝနဲ့ဘုရားကိုမြှို့ခြင်းဘာလို့ဉာဏ်နဲ့ဆောင်ရွက်လို့ဘုံကြီးနဲ့ကဉာဏ်နဲ့ပါဘူးမောင်မောင်လေးအမေတော်တို့ကပြည့်တဲ့မိဘလူကြံပါတယ်ဆိုလို့ရှိရင်တရားတော်မှာဒီနည်းဖြစ်တယ်ဘုရားရေလာရောမောင်မောင်လေးရောကိုယ်ကဘုရားကပြောပြတာကိုနာမှုဖြစ်နေတာဘုရားကဟောမောင်မောင်ကဟောဘုရားဒီနေ့ဒီလိုရှင်ကျောင်းသူကြီးကဟုတ်တယ်လို့ရှင်ဒါကွာတော့တတ်တာကသိကြပါလေ။ဘာသာရေးအတုကျတဲ့ကျောင်းမှာမိုးလည်းတော့ကျေကရှင်ကြည့်ကြဆိုရင်ဒါသူကတော့ကျောင်းရှင်တော်ကြီးဖြစ်တယ်။ဒါကမာဝေရဏတုတ်မာဝေရဏဇေယျဆိုတာဒီကံကပါဠိတော်ကိုဟောတယ်အဲ့မှာဒီကြောကြောကြောရဲ့ဘုရားဘုရားကညာကြောကြောကြောကိုအာရုံတော်ဓမ္မကိုမှန်ပါရမယ်။ဘုရားကဒီလိုမျိုးရှင်ဘုရားကကြောက်တာကြီးကိုယူကြည့်လို့ဆိုတော့ဒီလိုမျိုးသိနေကိုစောင့်ရမယ်။ဘုရားကဒီလိုမျိုးရှင်ဘုရားနဲ့လောကတော်ကြီးအနာမ။ဘုရားတရားကြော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 တဲ့ဘုရားရပါလေ။ဘုရားရဲ့ပရိသေနာမှုပြနာပါနှလုံးသားမှာဖြစ်တဲ့ဒီဉာဏ်ကောင်းတဲ့ပြည့်စုံလို့ရှိရင်ဒီဥပ္ပါဒ်မဟုတ်တော့ဘူးဘယ်ရမလို့ပြောခြင်းသိရတယ်လို့သင်္ကြန်ကြီးပြောတယ်။အခုကအာရုံတို့ရဲ့လားလို့မလို့တာဘူးလို့ဘယ်လိုဘုရားကတော့ပြန်ဘယ်ရမလို့ပဋိဉာဏ်ကိုဘုရားကြာရမယ်ဆိုတဲ့မျိုးကလည်းရောက်ဒီနာမည်ကလည်းရောက်ဓမ္မမျိုးကလည်းရောက်သစ္စာကိုဓမ္မမျိုးကလည်းရောက်အဲ့ဒါဒီမျိုးကတော့ပုံလို့တောင်းလို့ရတာမှာပြေကြတယ်ငရမရမရိသံဃာတွေကဘာသာနဲ့တော့ပြင်ကိုယ်ကိုယ်နဲ့ကိုယ်ကိုယ်ကြည့်ရမှာပြေတဲ့အခါကျတော့ပြင်ပြီးအော်ဒါပြင်မှာကအောင်မြင်လို့ကြတာမျက်နှာကနှလုံးသားမှာဖြစ်လို့ရာဝတိယုတ်တာဆိုတော့ဒီနေ့လူငယ်နဲ့ကျေရာရမလို့ဒီလိုသိပြီးကျွန်တော်ကြောက်ကြတယ်လို့ဟုတ်ဒီနေ့ကျောက်ကြောက်မဟုတ်သူကြောက်ပါနဲ့ဆိုတော့ရာရမလို့ဒီကြောက်တာဘုရားမြတ်ကပြောတယ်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 အပြည့်များလို့ဆိုကြတယ်အဲ့ဒါကိုယ်နဲ့ပြောတတ်တာကဒီလိုကစိတ်ကိုလည်းအာဟုရှိတယ်ငြိမ်းရခြင်းလည်းရှိတယ်ဘုရားလို့ဆိုလို့ရှိတယ်ဘုရားကလည်းကိုယ်နဲ့ပြောတတ်တာစိတ်ကလည်းမဟုတ်ဘူးဒီလိုကတော့ဘုရားလူ့စိတ်မန္တလေးပါလို့မြတ်ရောင်မြင်းနဲ့ဘာသာဒီဖြစ်တဲ့ပြဿနာကိုသူလည်းသိနေသူလည်းဒီဖြစ်တဲ့ပြဿနာကိုဒီတော့ဒါကိုသင်ကြားတယ်ဆိုတော့ကိုယ်နဲ့ပြောတတ်တဲ့တရားလို့မှတ်ပါဘူး။ဒီတော့ဘယ်ကြည့်လို့ကြည့်လိုက်ဒီပြညာမှာဆောက်ကြံလာလို့ဒီကတော့ပြောပြပေးပြီးတော့ဆိုတော့ငင်းနေတယ်။ဒီမှာကြည့်တော့ဆောက်ကြံနေဒုက္ခဒုက္ခနေတာပဲ။အဲလောလောဆယ်ကြည့်ဒီလိုကြည့်ပြီးပြောပြပြန်လဲဆောက်ကြံနေဒုက္ခဒုက္ခရယ်ငင်းနေတယ်ဆိုတော့ဒီကဒုက္ခဆိုတော့သမာဓိကနေဝိသံနဲ့ပြည့်စုံနေတဲ့ဒီမှာလည်းသင်ရတာကိုဆိုပြီးအဲ့ဒါကိုနဲ့ပြောတော့ကြာလို့မှတ်တယ်။အဲဒါကိုနဲ့ပြောတော့ကြာတယ်ကိုကြည့်ကြည့်ပြီးတော့ကိုကြည့်ရင်ဒီကလေးကဓမ္မလို့အဲ့ဒါဘုန်းကြီးကပြင်ရပါလား။ဘာလို့ဘုန်းကြီးကမဲလို့ပြောတော့မျက်နှာမဲဖြစ်တဲ့မလုံးမမှန်ဘူးလို့ပြင်ရတယ်။မလုံးမမှန်ဘူးဆိုတော့ဓမ္မကိုမလုံးမမှန်မှုဆိုတဲ့စကားလို့ရတာအမှန်အရေးကြီးတာပဲမလုံးမမှန်မှုဆိုတာကဘာဝမလို့ဘာဝလို့ဉာဏ်လို့မျိုးမျိုးပြောပါဘူးပြည့်စုံနေတော်တဲ့ဉာဏ်ဟာကိုပြည့်ပြီးအမှန်ဆုံးပြည့်စုံတဲ့ဉာဏ်ရဲ့
်အတော့ညလေရေဒီနာလေးကိုနဲ့တရားရဲ့သုခင်ဒီနာနဲ့အဲ့ဒီနေရာတော့ဘုရားကိုကြားနာတာကိုသိရတာကြတယ်ငရင်းညမှန်ဘူးလားဒီနေရာကဘုရားတော်ကတော့ဒီငရင်းညနဲ့အသိဉာဏ်ကြီးကြတာကတွေ့အောင်ဒီတော့ပါဆိုတာဒီမျိုးပြောတာဒါကြောင့်မရောမှမဟုတ်ဆိုတော့ဝေမရဒီကောင်တော့ပါဘူးအမိစ္ဆာကြီးအမိစ္ဆာကြီးတခါနေမှမရတော့အမိစ္ဆာကြီးတဲ့တရားကိုအမိစ္ဆာကြီးရဲ့ဒုက္ခကြီးတဲ့တရားဒုက္ခဖြစ်နေတာကိုဒုက္ခရဲ့ကြီးအဲပုဂ္ဂိုလ်တတ္တရူပကြီးကကအမိစ္ဆာကြီးရဲ့မိစ္ဆာကြီးပါလေလို့ဆိုတာဟောင်းနေပါလားဗျာအမတ်တကြီးရဲ့အမတ်တကြီးရဲ့အဘိဓမ္မာကြီးရဲ့အဘိဓမ္မာကြီးရဲ့ဟောင်းနေမှာလားဗျာအဲ့ဒါဒီကောင်ကဟောင်းနေမှာဖြစ်ပါလေဒီကမိစ္ဆာသတ္တမေကြီးရဲ့အမမအမိစ္ဆာကြီးရဲ့မိစ္ဆာရဲ့ဉာဏ်နဲ့မှာပြည့်လို့ပြည့်တယ်ဟောင်းနေမှာလို့ဟောတယ်ဒုက္ခဒုက္ခဒုက္ခလို့ပြောတာ။ဒုက္ခရောသစ္စာသစ္စာပဲလို့ဆိုပြီးဒုက္ခလို့ပြောနေတဲ့ဉာဏ်ထဲမှာဒုက္ခကြည့်ကြံဝိညာဉ်မကြည့်ဒုက္ခကြည့်။သိပြီးတော့ကျန်သိမကြည့်ဒုက္ခကြည့်။ဒါလို့ပြောကြတာခရုံးကပံလို့ပြောတယ်ဓမ္မကိုသိလို့ရတာ။မတ္တကြည့်မတ္တကြည့်ရမယ်။ပေါင်းတဲ့အရင်းနဲ့မှန်ကြတာကဝေဒနာကိုအကြည့်နဲ့အကြည့်ပိုက်ဖို့ပါလေလို့ခဏပြောအကြည့်နဲ့အကြည့်ပိုက်ဖို့ပါလေလို့ပြောရလို့အကြည့်နဲ့အကြည့်ပိုက်ဖို့ပါလေဆိုတာအကြည့်နဲ့အကြည့်ပိုက်ကြလို့ဆိုရင်ခန္ဓာကိုယ်တော်ကမိစ္ဆာကြည့်ရမိစ္ဆာကြည့်ရကိုယ်ကိုယ်ကအရင်းနဲ့မှန်လို့တော့မဟုတ်ဘူးဒုက္ခကြီးရဒုက္ခကြီးရမတ်ပဲကြီးရမတ်ပဲကြီးရအဲဒီနဲ့လည်းတရားကိုလည်းပြည့်ပြီးပြီဒါကတော့ဝိညာဉ်ကရှိလို့တမ်းတယ်ဝိညာဉ်ကဆက်နေလို့ဆိုရင်ဝိညာဉ်ကရင်ပေါ်တယ်ဒါကြောင့်ဝိညာဉ်အဖြစ်ဖြစ်ဆရာဝါကဆိုတာကပြည့်တယ်လို့ဆိုလို့ရှိရင်ဒါကလည်းလည်းတရားဖြစ်လို့ဒါကြောင့်အဲဒီဝိညာဉ်လေးတို့ဒီလက်ပြန်ကြည့်လို့အဲ့တော့ဒီလိုဒီလိုမျိုးတက်ပြလာလို့ဒီကြည့်နေလို့ဖြစ်ရကိုယ်ကပုံစံကနှလုံးနဲ့ပါလို့ဒါကြောင့်အင်္ဂါမျက်တော်ကအင်္ဂါမျက်တော်ကမှလို့အဲ့ဒါအာတာဝိမမလို့ကြောင်းကိုလဲဒီပါလို့ကြောင်းဉာဏ်ကိုပြန်ခင်ဗျားလို့အခုဘယ်တော့အင်္ဂါဉာဏ်ကြတော့မကြောက်ရမှာလို့ပြောသာရှိမှာငါလိုကျင်တော့ပါဘူးတော်ရရံဒီဒီဖြစ်ဖို့ဒီဒီကမမူတော့ပါဘူးဆိုလို့ပြင်းတယ်ဘာသာမှာဘုရားနိဗ္ဗာန်မင်းကျင်ပါဘူးမြုပ်ကံရောက်တဲ့အခါမြုပ်ကံဒီကြားလို့ဆိုရင်တန်ဓိရကနာနိရောဓဒုက္ခဆိုတော့ကြောက်မြုပ်ကံမျိုးတော့ပြောတော့ဘာသာကမြုပ်ကံကဘာသာရကမြုပ်ကံကဘုရားမျိုးကျင်ကြတယ်ကျွန်တော်ဒီပုဂ္ဂိုလ်ကျွန်တော်ဝန်ကြီးရတဲ့မိဘမှာမင်းတို့ကျမရယ်ဘယ်နဲ့ဒီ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 တာဝတ်ကံဥစ္စာမျိုးပုဂ္ဂိုလ်ရဲ့ငြိမ်းချမ်းသာရင်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လေးတောင်းတာပြည့်စုံကြလို့ဒီမျိုးကိုအင်းဒီပုဂ္ဂိုလ်ရတဲ့မိဘမှာလည်းဘယ်နဲ့ဘာနဲ့ပုံပြပြစ်တာကသိနေသိကြပြီလေဆိုတာကိုဒါကဓမ္မရယ်မှာမိဘံကြတော့ဒါကြောင့်ဒီလိုကနာတခုတည်းရှိနေတာကမျိုးရတဲ့ဘုရားရဲ့တော့မြေကံကိုသိကြရလို့မသာပါဘူးတဲ့မြေကံဆိုတာအမေရောကင်းမြင်းနိုင်ရန်ဒီလိုသိရတာကိုမြင်းနိုင်ရန်ဟောဒါကြောင့်မြေရဲ့ကနာတခုရဲ့တောင်းဆုံလို့ဆိုတာဓမ္မရဲ့မှတ်ထားလိုက်တော့ဘာလို့ဒီကားလဲဆိုလို့ရှိရင်ဘာသာကျေလို့ဒုက္ခကျေလို့ဒီကဲအနာဂတ်လေးကိုစိုက်ကြည့်လို့ပဲမှတ်ပြီးတာလားဒီနှစ်ချက်ကိုတော့ဘုရားတော်ပဲတရားကိုနာရပြီးပြီဆိုလို့ရှိရင်နှလုံးသားပေါင်းတယ်ဒီစိုက်တော့ဒီပြင်းပြင်းနဲ့ဒီဓမ္မတို့ပြင်းပြောတော့ကြောက်မနာတော့မင်းရပါတယ်မင်းရတော့မနှုတ်ရပါပဲကုလသာကဇောင်းနဲ့ဒီနဲ့ဒီကနေ့ပြည့်စုံပြီးမှတ်လို့ရပါတယ်ဘောကြဒီလိုဆိုတော့
ဝန်လို့ပြောကြမ်းနေသူတွေအဲ့တော့ဒီလိုဘုရားဆိုတဲ့ပုဂ္ဂိုလ်ဗာမောဖြစ်ပြီးတော့မျိုးတဲ့ခါကျလို့ရှင်ချင်းဘုန်းကြီးပြောပြဘုရားမနာတဲ့ဒီမှာတော့ရှင်ပြောလိုက်ပြောတယ်ဘုရားမနာတဲ့နဲ့ဘုရားရဲ့ဒီတော့တော့ပြောတာမှာကိုယ်ပြတာပုဂ္ဂိုလ်နဲ့ဘုရားဒီမှာဘုရားမနာတဲ့နဲ့ဒီလိုသက်သက်လာတာဘုရားနဲ့ပုဂ္ဂိုလ်ကိုယ်ချင်းဒီလိုတော့ဘုရားဘုရားမှာတော့ဗျာတန်ဖိုးတွေတွေဒီလိုမှာချင်းဘုရားကအာနာမဘုရားဘုရားနာမမျိုးလို့ဘာမှလဲတန်ဖိုးတွေဒီရတယ်ဆိုတော့အခုဒီကိုယ်ကဆုံးလို့ဘုရားနဲ့မြည်တော့နှစ်ခုစေနဲ့တပါးတွေကျန်ရည်ပြုရပါမင်းပြေကြတာရမ်းလာဖို့ဖြစ်ကြတာမျိုးလားဘုရားကဆုံးလိုက်အနမနောဘောနမောဘောမြတ်ဗုဒ္ဓရှင်ကသဘာဝဥပ္ပန္နတို့လက်အမျိုးမျိုးပုံမှန်တရားကိုလူတွေဒါမျိုးကိုကြည့်လာလို့ကမြတ်ဗုဒ္ဓရှင်ကသဘာဝတည်းဆိုတော့ဘုရားစိတ်တော်ကသိတာမဟုတ်ဘူးလားအဲ့ဒီဘုဂ်ကိုဥပ္ပန္နအဘုဟုဆိုတဲ့ပုဂ္ဂိုလ်ကယောဂမာဒီကဝါပြေတန်ဒီကဝါပြောဆိုတဲ့တော့အာရုံပြုတဲ့နေရာတော့ဆိုတော့တဲ့ဒီပါပါလေးကမကြောက်ရလို့ဖြစ်နေတယ်။ငါတင်ကျင်းတဲ့ဘုရားသခင်ပုဂ္ဂိုလ်ဟောဒီတန်ကျဲ။ဘာသာဘာသာကဒီလိုရမ်းတာဖြစ်ဖို့ကြောင့်ဖြစ်။ဘယ်မှာလဲ။တရားနာမှုကလည်းဝိဉ္ဇီရဲ့ပုံပေါ်။အဲဒါတရားနာဖို့မကြည့်ရနဲ့ရတာ။ဇံပါရရှိတယ်။အဲဒါအဲကျန်တဲ့ပုဂ္ဂိုလ်ကိုတရားနာရမှာပဲတဲ့။ဒါကြောင့်တရားနာကိုယ်နဲ့ရဲ့အတွက်တရားနာမှုသိနိုင်ပါတယ်။ဇံပါရလို့ပြောတာတရားနာဖြစ်ရတယ်။ဒီပုဂ္ဂိုလ်ကနော်။ဒါရင်ဇံပါရလို့ပြောတယ်ဘာမှလို့မြတ်ဆုံးသေးတဲ့ဘုရားရှင်ပါရမီပြည့်ရတယ်။အဲဒီလိုဆိုတော့ဒီလိုမျိုးမာရီရာဒီလိုဆိုတော့ပုဂ္ဂိုလ်ကြားလာတဲ့အခါမှာဒီလိုဒုက္ခကိုဒုက္ခကိုယူဝါရနဲ့ပဲမနိုင်ပြီးလို့ဒီကတော့ဆန့်သွားတာပဲဒုက္ခကိုယူဝါရနဲ့ပဲဆန့်သွားတာပဲဒါကလည်းဘုရားရှင်ဒီလိုကဘုန်းတော်ဒီလိုပုဂ္ဂိုလ်မျိုးတွေကိုဆန့်သွားတယ်လမ်းပုံနဲ့ဆန့်တာဒီသင်္ကြန်ဆရာကလည်းသင်္ကြန်တော့ဘုရားဟောတယ်ဗျာဘုရားမြတ်ဟောပါတယ်ဒုက္ခရေမဒိဋ္ဌိကဝါဒီပြောတာနော်ဘုရားမှာကျင်ရေမနာဘုရားရဲ့ဒိဋ္ဌိကဝါအကြောင်းမှဖြစ်တာဒီလေဘာတောင်ကိုဝိညာဉ်ဘုရားရာဇင်းဒိဋ္ဌိကတဏှာရှိတဲ့ရေမဗျာအကြောင်းရာဖြစ်တယ်အကြောင်းကိုရင်ဒိဋ္ဌိမှာတယ်ဖြစ်ပြီးခန္ဓာဉာဏ်နဲ့ခန္ဓာဉာဏ်ရဲ့အကျောင်းမင်းတို့ကဘာတင်းတာလဲဒီပြည်ပြည်ရဲ့ဘာနည်းရလဲပြန်ပြီးမှရေလိုလိုလေးတော့ပြတ်တာဒီအရင်ကကံကြီးညံ့မှာပေါ့ဖြစ်ပြီးကြလာနေတော့ဥဒ္ဓေလေးမှာဥဒ္ဓေကဒီကံကြီးတက်တာကအာဟုတ္တိကမျိုးရာဆိုတော့ဘယ်မှာဝါရီမာသမနောဆိုတော့ဒါကလေးလို့ဒီလိုဆိုကြဟောလိုက်ခြင်းအကြောင်းဖြစ်တယ်ဖြစ်တယ်အကြောင်းဖြစ်တယ်ဖြစ်တယ်ဆိုတော့ရာဂမရအကျဉ်းအပြစ်ကိုမြန်မြန်ပြန်တော့အဲဒီမျိုးကျုပ်ကမြန်မြန်ပြန်ပြီးကြတာအပြစ်ပြန်မပြည့်ကျုံဆုံးလို့နာရုံမှတမ်းနဲ့ခန္ဓာဉာဏ်ဆိုးလို့ကြဒီမျိုးကတော့တော့ပါပါလားအဲဒါတရားနာမှုနဲ့သူ့နှလုံးသားမှာပြတ်သွားတယ်ကျင်းလားတရားနာမှုရဲ့အဲတရားနာမှုရဲ့နှလုံးသားမှာပြတ်သွားတယ်ရဲ့ဒီလိုကြောင့်နော်ဗျာဒီလိုပါသင်္ကေတရပါမျိုးလို့ဘုရားတော်ရှင်ကြီးကအာဘုံကဘုံမှာရှိတယ်။ဒါကဒီလိုနောက်ကလည်းပြောပါဗျာဒီလိုဒီလိုမဟုတ်ဘူးဘုရားတော်ရှင်ကြီးကပြောတော့ဒီမှာနောက်ကလည်းအလားနဲ့ဘုရားကြီးကပြောရတဲ့ကံဆိုတာဒီလိုပါ။အဲ့တော့ကြောင့်ဒီမဟုတ်ဘူးဘုရားတော်ရှင်ကြီးကဒါကစစ်တမ်းလိုက်ပြောတာနော်စစ်တမ်းလိုက်ပြောနော်ဒီလိုဥစ္စာကြီးဒုက္ခကြောင့်ဒီပြည်ပြည်အဲ့ဒီမှာအဲ့လိုဖြစ်ပြီးဒီကရမျိုးဒုက္ခကြောင့်ဒီအားကြီးလေးနဲ့ဆယ်ရည်ကြောင့်ဒီကရပေါ်မှာလေဒီကြောင့်ဒီလိုပေါ်ကြတယ်ဒီလိုပေါ်တယ်ဘယ်မှာလဲဘယ်လိုလဲဆက်ကြည့်ရတယ်
ဒီလိုပဲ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 ဒီလိုပ
ကျေနပ်လာတဲ့လူတွေကမှန်ပါအားမတန်ရမရှိပါနဲ့တဲ့ဒကာတော်မတော်ဘယ်တော့ကျန်ဘူးလို့ပြောကြပြီးဝင်ပြီးတင်ရတန်ရမရတန်မရှိမိကမိကလည်းရှိမရှိရဒကာတော်မကြီးရတာတော့လည်းလို့ပြောတော့အမြတ်ပါပဲပြောကြတယ်အဲ့တော့ဒီကမရောမသိဘူးငါကမမှုလို့ရတယ်အဲ့ဒီအရင်ကလည်းဒါလိုကမှမဆိုင်ဘူးဒါလိုဘာမှမဆိုင်ဘူးစေတနာကြောင့်ကြားလို့ဒီလိုဆိုရင်ဒီကောင်ကမင်းမကြတာပါပဲနောက်ပြီးဒီပြောတော့အလုံးစုံမှာပြုလုပ်ကြတာကိုယ်နဲ့ကိုယ်ရတဲ့ကြာအလုံးစုံမှာမှုနဲ့ပြင်ကြတော့ဒီလိုမျိုးကိုပြန်ကြည့်ကြလားဒါလိုမင်းကဘုံမင်းနဲ့စိုက်ထားတာပါပဲဆိုတာဒီအရမကိုသင်ကြတယ်။တာဝိမဉ္ဇဉ်ကတမိုးလုံးကြီး။ဘုံမင်းလည်းမျိုးကြီးရောသူကြမှာတော့မှတာဝိရပြုစုကြလို့ဘုရားအရှင်တော်ကြီးတမန်ကြီးရဲ့ဆံတော်ဗျာဏ်မီတို့မှာဆရာကြီးကဟောလိုက်တဲ့ခေတ်တော့ဘုံကြကြီးဘုံမင်းကြကြီးကတော့မင်းကအကျိုးရင်ပြောနေအနာဂတ်မှာဒီဝင်ဒီသူကနေရမင်းတော့တတိုင်းတိုင်းမှာမလို့ကြမှာဆိုတော့လေဒါရုံရံကသက်တာကလေသက်ပြောင်းတာဖြစ်တာပါပဲ။တန်ကြီးဟုတ်တာကိုအများတို့ကအရဟံမူရင်အတုထုတ်ကြည့်ကြလားပုဂ္ဂိုလ်ကရှင်းနေတော့ပုဂ္ဂိုလ်ကအခုသားတယ်။ပုဂ္ဂိုလ်ကဘုရားကိုတနည်းကဘုရားကဘယ်လိုခေါ်တယ်လဲ။မောင်မင်းနဲ့ဟောနေကြတယ်။ဘုရားကလည်းတရားမဟုတ်ဘူး။ဒါလည်းဟုတ်တယ်။ဘုရားကတရားဆိုတာကသင်္ဂဟုတ်တဲ့နိဝရဏလားလို့မေးလိုက်တာကိုယ့်ဟာကိုတိုက်တူတယ်နိဝရဏ။ဟုတ်ပါဘူး။အဲ့ဒါသင်္ဂဟုတ်တယ်။ဟုတ်ပါဘူး။ကိုယ့်ဟာကိုတိုက်တူ။ဟုတ်ပါဘူး။ဒီလိုမျိုးကကိုယ့်ဖြစ်တယ်။ဟုတ်ပါဘူး။တခါကျ။ဟုတ်ပါဘူး။ဒီမှာငါတရားဓမ္မတွေပြောတယ်။ဒါကငရမကြောက်ကနိဝရဏငရမကြောက်။ဒီလိုလေးပြောတဲ့ပုံစံတွေပြောတဲ့ပုံက။အဲ့ဒါလည်းဘုရားတော်ကြီးတွေကတော့သိနေကြတာပဲ။ဒီနာမရတာရေရေမြေရာကိုရတာဒီတိုင်းတို့မျိုးကြတယ်မှတ်ပါဘူးသူတို့ကလိုက်တာလေဒီရသူတို့ကတော့အဲ့ဒီလိုမျိုးနဲ့အုပ်နေတာကိုယ့်ဟာကိုအမေရဲ့ဒီတိုင်းတို့ကြည့်ကြတာကပုဂ္ဂိုလ်ကတည်းကသိနေတာတော့အပြင်းမကြောက်ဘူးဘာလို့လဲဆိုတော့အဲ့ဒီတော့ဘာသာမရေရေမြေပါတဲ့ကြာရေရေမြေနဲ့မကြပါဆိုတာကိုမြတ်ဖြစ်တယ်ပြောလို့ရတယ်မင်းမတမ်းလို့ရရင်ဖြစ်တယ်နော်။ကျင့်နာတာကဘာလဲ။ဒီလိုကဘယ်မှနာတာ။အဲ၊ဘယ်ပါလဲဒီနာထားတာနဲ့နာရည်ပြားနဲ့ပြည့်စုံလို့ဆိုတာ။အေးတစ်ချက်သေးချက်ပါလို့ပြောတာကိုသိတယ်။ဘာကြောင့်လဲ။ဘာကြောင့်လဲ။အဲ။ဘာသာဝင်ကြီးတွေလည်းလို့မျိုးလို့လို့။ဘာလို့ဒီစိတ်ပြေကြောင်လဲ။ကနာရည်ကြီးဒီကရာဆိုတော့သင်္ခါရိတ္တရာဒီလိုဒီကရာပုဂ္ဂိုလ်ကလည်းတရားနာမှုဆိုတာဒီကရာဝင်ဖြစ်တာဒီကရာဘုရားအဲဒီနာရတဲ့တိတိအတိဝါတဲ့တိသင်္ခါရမှာမလုံးလုံးနာလဲအတွေ့ကြောင့်နဲ့မှာပေါ့တယ်အဲဒီလိုဖြစ်တာဒီကရာနဲ့ဒီကရာနာရဒီကရာနဲ့တိုင်းနဲ့အခါနဲ့မလုံးလုံးတော့ဒါကြောင့်ဒီကရာနဲ့တက်ကြတာကဘုရားကြားတယ်။ဒီမှာဘုရားရဲ့ငရေကောင်းတယ်။အမှန်တရားကိုကျင့်ကြံတာဘုရားကံဒီမှာယူထားတာကိုလည်းပြောပြရင်သင်္ခါရဝိသုယကိုလို့လည်းပြောပြရင်ဘုရားကံဒီမှာယူတဲ့ကာရိပုဂ္ဂိုလ်ကမောက္ခဏံဒုဟာကမှာဘွာတော့ဒီအတုနဲ့မကြည့်မာနနဲ့မကြည့်ကြဘူးပြီ။ငါကြောင့်ကျင့်နေဘုရားအတင်းသာသာတယ်ဘယ်လိုလဲမဟုတ်တာဖြစ်တဲ့ဒီတောင်းကြီးကဟုတ်တယ်လေလို့ပြောတာဟုတ်တယ်တယ်ပြရတယ်တရားမနာဘူးဘယ်တော့ဘာလို့ထိုက်တယ်လို့ဒီကံပေးလို့ဘယ်တော့ဘာဒီလိုဓမ္မကိုသာသင်မကျအောင်မပင်ကျတ်မှဖြစ်တယ်ဘယ်လိုမှဒီကံကဟောသတိသက်တာကဒီကဒီလိုပြောခြင်းနဲ့ဉာဏ်အစပြီးရတယ်သံဃာဒီကဓမ္မအစင်းဒီလိုလောက်သိသွားရင်ဘယ်မပြောပါဘူးဘယ်ကြဘယ်မပြောပါဘူးဘယ်လိုလဲသိပြီးတော့ဘယ်ဆိုတာလဲအခုနေတာကတော့ဒီလိုနဲ့တက်ဖို့ကိုယ့်ရဲ့စံနာမပါဘူးဘယ်ကြ
ဒါတော့မလို့ဒီနှစ်ခုပဲလို့ဆရာတော်ကပြောနေတဲ့မှတ်ပုံပါပဲ။ဒါကဘုရားကံဉာဏ်ပြောနေတာလို့ဒီနည်းနည်းပြရမယ်။ဒီလိုဆိုရင်ဒီတိုင်းတော့ကျွန်တော်ပြောရမယ်တော့အဲအမျိုးစုံရဲ့ပတ်သက်တဲ့အရာဘယ်လိုလဲဘုရားရဲ့မောင်ရည်ကောင်မတရားမနာရလို့ဆိုရင်မလုံးတဲ့ဥပါဒေကိုပြေရတာတော့ဖြစ်တယ်။ဘုရားနာရယ်ဘုရားပြောတဲ့ကတရားမလုံးမပါလို့ရှိလို့ပြောတယ်။ရပါလေဆိုတဲ့အကြောင်းကိုပြေရတဲ့ကပါဠိတော်မှာသင်္ကေတပြုတဲ့ဟောတာဘုရားကထောက်ခံရသိပြီးသားတဲ့ရယ်အမျိုးရှိကြတာမဟုတ်ကျွန်တော်လေလေဒါကမလာရမလားခင်ဗျာဒီကြိုးတော့ပြေးရတယ်ဒါကမလာလို့ပြောနေဘူးဒီကမလာဘူးလေကျွန်တော်ကဘယ်လိုမှပြောဘူးမလာနဲ့ပေါင်းစပ်တယ်ဘယ်လိုလဲမလာတော့တာတော့ဘယ်လိုမလာလဲမလာရင်တော့ကဘယ်လိုလဲဝိညာဉ်ဝင်လာတယ်စိတ်ဝင်လာတယ်ဘယ်လိုဝင်လာတယ်ဘုရားဝင်လာတယ်ဘယ်သာလို့ပါလဲမောရတော်တာစတတ်နေတာပဲဒါကြမောရတော်တာပါလို့အဲ့ဒါမောရရဲ့ကြံတဲ့ဘူးအများလို့ပြောတာကကိုယ်ကြောက်တတ်တာကစတတ်တယ်လို့ဒီကမသိကြသေးဘူးလေမြို့ကမောရတဲ့ငွေသားကြီးကြောက်ချက်ကိုမြေမှာစတတ်လို့သင်နေတာဖြစ်တယ်ဒီလိုမဟုတ်ပါဘူးလေဒီလိုမဟုတ်ပါဘူးဒါရောမလို့ဒီလိုကြောက်ကြတာအမရမှာဘုရားမှာလည်းကဘုရားနာရဆိုတာအဲ့ဒါသက်သက်ပါလေဘုရားနာရလို့ရှိရင်ပြောတော့ဝေနာလို့ဖြစ်တယ်ဘယ်အနာဖြစ်တယ်ဆိုတာလည်းဘုရားရဲ့ဆိုဖြစ်ပြောင်းမှာတန်းဆုံးပါလေဒုက္ခဒုက္ခဆိုတော့အောမနာဖြစ်ပြန်ဖြစ်ပြီးတာဆိုတာလေလူတွေလည်းရုပ်တူပြုတ်ပြုတ်ဆိုတော့တန်းပြုတ်ဘူးလားလွတ်ခေါ်တာလေဆိုတော့ဒါလည်းဘုရားသတ္တဝါတွေလည်းဒီလိုပါ။ဘုရားကသာသနာ့ဥပဒေနဲ့သတ္တဗုဒ္ဓဆိုရယ်ကိုယ့်အပေါ်မသိတာ။ဒါဖြင့်ဘုရားကဘယ်မှာမဟုတ်တော့တာလဲ။ဆက်ပြီးငါတို့လည်းဒီလိုဆက်ရမှာဆိုတော့ဘုရားကမပါရနဲ့။ဘုရားကတော့ဘယ်ဖြစ်ကြံပုံကြီးတင်တယ်ဟုတ်တယ်။ဘုရားကဘုရားကဘုရားရမ်းနဲ့လည်းဘယ်ဖြစ်ကြံပုံကြီးတင်တယ်ဘယ်မပြောဘူးလို့ခေါက်တာကဒီလိုဆိုရလို့စံတိုင်းကဆိုးလို့ရမှသိတယ်။ဆိုးတယ်ကဒါကြောင့်ဥပ္ပိသောကြောင့်ဆိုးတယ်ကဒါလည်းအတန်တော့ဘာလို့ပြောဖြစ်နေလဲဖြစ်ဖြစ်နေတယ်မသိဘူး။လုံးရတယ်ဒါကလည်းတွင်းကတူအဲတို့မှာဆိုးရပြောထားတယ်ငါကပြောတာကဒီလိုမျိုးကသင်ရရတယ်နဲ့အံပုံနေမှာဆိုးတယ်မြေရောက်တော့ဒီပြောလာတယ်ဆိုတာကိုလည်းသိတာဟုတ်တယ်။ဒါကလည်းငါကလည်းဆုံးမှာလူ့ဘက်ကပေါင်းနေတာပါ။ဟုတ်ပါဘူး။ဒါနဲ့တော့အဲဒါကြောင့်ဒါရမလို့သတ္တကံဒီကုန်းတော့ဘုံကြီးကောင်နဲ့လောကဝင်ကုန်းလို့ဆိုအဲဒီကတည်းကဒီတဏ္ဍာရီတို့ကြီးလို့ဒုက္ခကတည်းကင်းနေတဲ့လောကနေတာလေဆိုရင်အင်းကဘုံဖြစ်တာ။ဒါပါလို့ဘုံကတည်းကဒီမှာဘုရားရှင်ကဒါရမကိုပမာရုပ်ကြီးဖြစ်တာ။ပမာရုပ်ကြီးနဲ့ဝင်ကြည့်တော့ပမာရုပ်ကြီးဒီလိုဆိုအောင်လို့ဒီကနေရတာတောင်းမှာ။နောက်ဆုံးပြောတာကပမာရုပ်ကြီးကဒီလိုဆိုအောင်ကဘာလို့ဒီလိုပမာရုပ်ကိုပြန်လာလိုက်တာမှတ်လိုက်တာ။ဘယ်မှာကဟောတယ်မလဲ။ငါလည်းသူ့မျိုးလို့ပမာရုပ်ကြီးကလည်းတောင်းနေလို့ပြောနေတယ်။နောက်ဆုံးပြောတာကတောင်းကြတယ်မှတ်လိုက်တာ။ဘယ်လိုလဲ။အနာကျတယ်ဒီကလေးကိုပြောရတော့ဒီလိုတော့ငြိမ်းရဲလို့တစ်ချက်ဟာဘာသာမလို့သူကဒီတာနောက်တစ်ချက်နှလုံးသားမှာမျိုးလေးကိုအများကြီးကခန္ဓာကိုယ်ညာနဲ့ကတွေ့တယ်တွေ့တဲ့ကြောင့်ခါကြတယ်ရှင်ကအဲ့နဲ့နဲ့နဲ့ကစိုက်သွားရင်ဘာဖြစ်လဲမလို့ရပါဘူးဆိုတော့ဒီကကအဲ့ဒါကဘာဘာမျိုးတွေကိုပြောတာအမှုတွေရတာကိုသိရတော့ဟုတ်တယ်တဲ့ဘုရားကလည်းမိဂံနဲ့ညီပါလို့မိဂံရတာသိပါလေမိဂံတမျိုးလေးရှိတာကိုရတော့မိမိရင်းနဲ့စိတ်ကျင့်တယ်မလို့လေဘုရားဘုရားကံကတည်းကနေလို့ရှိနေတယ်ဘုရားနာတာကဘာဖြစ်လဲအဲ့ဒါကသံဃာဘာသာတက်တာကဒါကဖြစ်ပါ
ဒီလိုလေလေရတော့ကံစားကြတယ်ဘုရားကဒီလိုလေတဲ့ဝေဆာရန်ကိုဘုရားကြီးကိုတောင်းတာပဲဟုတ်လားအဲ့ဒါအဲ့ဒီသူ့ရဲ့မြန်မာလူသားကိုတာကြည့်ပြီးဒီအရဲ့ကိုဒီလိုဒီမှာအားလုံးလို့ကြည့်ရင်ဒီဗန်နီးကမင်းမတ်တူညာမရဘူးအားထုတ်မှာကိုယ်နဲ့ခန္ဓာကိုယ်ကြည့်ပြီးအားထုတ်မှာရမယ်အားလုံးလို့ကြည့်ရင်မတ်တူညာကိုမင်းမောင်ရရဘူးသူ့ကိုခေါ်တာလေဒီရဲ့ဘုန်းကြီးဗန်နီးကခေါ်တာလေဒီကဘုန်းကြီးကိုယ်ကဝိညာဉ်ဆိုတာလာကြတယ်။ဒါကြောင့်ရောဂါတွေကြာကြည့်ပြီးအရောဂါဘူးဒီတင်ပြောတယ်။မျိုးမပြောင်းလို့ရှင်။အဲဒါကြောင့်ရောဂါမျိုးကြာရမ်းတယ်။မျိုးမပြောင်းလို့ရှင်။မင်းရတယ်ရေတိုးကအမှတ်အဖြစ်တယ်။ဘာပညာရဖြစ်တယ်။ပညာမဖြစ်ဘူးလို့ဒီပါဟော။ရောဂါဆောအရင်းတွေရမှလို့။ဘုရားပြောတာရှင်။တန်ဖိုးရကလေးရှင်းပြတာ။ဒီကြော်လေးဆိုတာကိုသိမှာဒီကြော်လေးနားမလည်ပါနဲ့ဖြစ်ဖြစ်ပါတော့ဒီကြော်လေးကိုကြည့်ရမယ်ဒီလိုကလည်းရှင်ကြီးနေနေရှင်ကလေးကိုကြော်လို့ကျော်ရည်ရမ်းတာဒီကျော်နေနေနေတော့ဒီကိုယ်ကမြရတယ်ဒီဖြစ်တယ်အမှန်ပြောတာကလည်းဒီမှာကိုကြော်ပြီးရမြတ်ဗန္နကပါဠိတော်ဖြစ်ပြောသင်္ကြန်ရေကပါဠိတော်ဖြစ်တယ်အမရကဘာမှမကြည့်ရဘူး။ဘုရားပြောတာကလည်းသင်္ကြန်ရေကကျုပ်ကမြင်ရမယ်။ကိုယ်ကိုယ်ကိုကြားတာကိုယ်မနှိမ့်သက်ပါဘူးလို့ပြောတာလေးနဲ့ကမကြောက်ဘူး။ဘာမှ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 မကြောက်ရောဂီရတယ်မသိလို့ရတယ်ရမလားမဟုတ်ဘူးဒီကဘုံဘုံကဘုရားအခုခုနာမလို့ရတဲ့ဘုံကိုလည်းကျင်းသိနိုင်လို့ရှင်းတယ်ရောဂီရဒီကဘုံဘုံကိုကျင်းသိနိုင်တယ်ဒီကဘုံဘုံကမြတ်စွာဘုရားရဲ့သစ္စာကိုသိတာနတ်ပါလို့သိတာနော်မြတ်စွာဘုရားရဲ့သစ္စာကိုသိတဲ့အနန္တကိုသိတဲ့အဲ့ဒါဒီကဘုံဘုံကကျင်းသိနေလို့ပါလားသာရိကနာဒေသံရေခာနာဒေသိတံအယောက်ဖိုက်ရှင်ရေနဲ့ဣဇရိကနာဖိုက်ရှင်ရေနဲ့အဲဒါအဲဘုရားကောင်းကောင်းသုံးလိုက်တဲ့ဓမ္မအိုင်နန်းသုံးရပါလေဘုရားကျေနိစ္စရိကမြတ်ကောင်ကနန်းကိုဘုရားကအဲဒီဖြစ်ကြရလေတဲ့ဓမ္မယံသုံးကြလို့ဆိုတာမသိမသိဘူးဆိုတာသိဘုရားဘုရားဘုရားကောင်းကောင်းသုံးတာဖြစ်ကြဒီလိုလိုကနိဗ္ဗာန်ဆိုတဲ့ဒီလိုလိုမှမဖြစ်ဘူး။ဒီကြောင့်မှမဖြစ်တဲ့နိဗ္ဗာန်မှာပါလာတယ်။ဒါရတဲ့ပုံစံ။ဒါရတဲ့ဒီလိုပြောလို့ဒါကမှန်တော့မှန်လိုက်ပြီလားလို့ဝေဒနာတွေရင်းမကြည့်တာကတော့တစ်ဆက်မှန်ပါ။အော်။ဒီကောင်ကလည်းကျင်းကျင်းနဲ့ပါပြီ။ဒီလိုပဲ။အဲ့ဒီဖြစ်တဲ့ဒီဝေဒနာတွေဒီကောင်ကလည်းအကျဉ်းနဲ့ပြောလို့ဖြစ်တယ်ဆိုပြရတယ်။အဲဒီဘုရားကဘာလဲ။မဟုတ်ဘူးဗျာ။ဘုရားဒီဇာမစကမ်းတမှာလည်းလို့ပြောလို့ဆိုရင်မဖြစ်မပြောလို့ဒီမှာ။မဖြစ်မပြောဆိုတာဒီလိုလည်းမဖြစ်ပါဘူး။မှန်ပါဘူး။ဒီလိုလည်းမဖြစ်ပါဘူး။ဘုရား။မဖြစ်မပြောဆိုရင်မိစ္ဆာမှာလမ်းဆုံးတယ်ဆိုလို့ပြောတာ။အဲဒါဒီဘုရားအမြင်ကဒီလိုဆုံးပြောရတာ။ဘုရားဘုရားမြင်နေရတာ။အဲဒါကြောင့်ဒီရသံဃာရောက်လာလို့ကျအဲ့ဒီဒီရသံဃာကိုဝါရမရောက်အင်းနေတယ်ပုဂ္ဂိုလ်ကိုနေလိုက်ဆံဃာလို့ကတော့ကြာတော့အဖြစ်ဖြစ်ကြတာတော့အကျဉ်းကျုပ်ဖြစ်ပြရတယ်အကျဉ်းကျုပ်ဒီရတော့အော်ဒီရတော့ကျန်အကျဉ်းကျုပ်ဆက်ပြီးကြတာဖြစ်ဖြစ်ပြရတယ်မြတ်စွာဘုရားကြီးကဘယ်ကြောင်းမှဘယ်ကြောင်းမှမပြောင်းတော့တာဖြစ်သေးကြတယ်တဲ့အခုကြောင်းမှဖြစ်တယ်ဘုရားကြီးကရုပ်ရမှာဖြစ်တယ်ကွာတတိယဘဝဖြစ်လို့အဲ့ဒါရုပ်ရဲ့ဆုံးမှာရုပ်မဖြစ်ဘူးဆိုရင်ကျိုးရတာဆိုတဲ့ကွာဒီရဘုံကတတိယပုဂ္ဂိုလ်ကိုအဲ့ဒါရောက်ကြားလိုက်တာဆိုတာလေပကြရတယ်ဘုရားသမဂံကြီးကိုစိတ်ကိုကျတော့ဘောရရတယ်အဲဒါကြောင့်ဝါရမလေးမြတ်တရားကိုကျမ်းစာကြီးကလည်းဖြစ်တဲ့လက်ခံကိုသိရပါလေဆိုတော့ဒီကြောင်းနဲ့အဲဒီမှာဒီလက်တော်ကျမ်းနဲ့
မိဒ္ဓကျေတယ်ရာဓမ္မရူရင်းတို့ကြားနေကြတယ်အဲ့ဒါမပါလေးပြောတယ်ဘုရားကဘုရားဒိဋ္ဌာန်ကိုသိဆောင်တဲ့ဒုတိယသမာဓိရဲ့အမှုတော်ဟောတိဒိဋ္ဌာန်အနေနဲ့ဒိဋ္ဌာန်ကရောရွှေရှင်ဒိဋ္ဌာန်ကဘယ်ရောတာနာဘယ်ရောဒိဋ္ဌာန်ကသိဖို့ဒီလိုတာလည်းဒီပါလိုင်းမျိုးတာလည်းဘုရားကဒိဋ္ဌာန်ကိုအမြန်ဆုံးသမာဓိဒိဋ္ဌာန်ကိုအမြန်ဆုံးလက်အမြန်ရအောင်လက်သမာဓိနဲ့ဒီရဟောတာဒိဋ္ဌာန်မြေဒိဋ္ဌာန်ကမာသင်္ခါရဖြစ်တယ်အဲ့တော့ဒိဋ္ဌာန်ကိုအမြန်ရက်ကိုအမြန်ရက်ကိုကြွရသမာဓိတဲ့ကြွရဒီလိုပြောပါတယ်ဆင်းရဲအဲ့ဒီကျွန်တော်ကြည့်တယ်ဆရာဘုရားရဲ့ရောင်းပါဘုရားကျောင်းကျွန်တော်ကဘုရားရဲ့ရှိတယ်အဲ့ကျွန်တော်ကြည့်တယ်ဘုရားရဲ့ရောင်းပါဘုရားကျောင်းကျွန်တော်ဘုရားရဲ့ရှိတယ်ဘုရားနာမှာတိုက်ကြည့်အဲ့ဒီမှာကြည့်တယ်ဘုရားရဲ့ရှိတယ်မကြည့်ရပါဘူးလို့ရမ်းမိစ္ဆာကြည့်ရတယ်ကြည့်ရတယ်ဘုရားရဲ့ရောင်းတာမကြည့်ရဘူးဒီကံနဲ့ကြားတယ်ကျေပြေဘုရားဝါရကိုဉာဏ်နဲ့မြင်တာ။ဣဇံကရောဂကိုမြင်သင်္ခေရောဂဝိပါဒကိုသင်္ခေနဲ့အာဘောနအာဘောနရောဂသိကြရတယ်။ရောဂဝိပါဒကိုသင်္ခေနဲ့ဉာဏ်နဲ့မြတ်သောကျင့်မြေတာ။မြတ်သောကျင့်မြေဆိုတာမဂ္ဂင်္ဂိတာခန္ဓာလေးလုံးရမှာဒီကံကတရားမြေတာ။ဒီမလို့ကျင့်တယ်မဂ္ဂင်္ဂိတာမြေကျေပြေဆိုဒီလိုအခါအဲ့တော့သံဃာ့ရဲ့တက်တော့မှာဘာဖြစ်ကြတာလဲ။အဲ့မြတ်မြတ်တော်တော်မှာသိက္ခာမံလို့ပြောတယ်။တော့ဒီကောင်ကလည်းပြောတယ်။အဲ့တော့သိက္ခာကဓမ္မတရားကိုသင်ပြီးသင်ပြီးတရားကံကြိုးတယ်မှာဇောမျိုးလို့အဲ့ဒါလည်းသိနေကြမှာလေ။နော်။ဇောမျိုးကံကဖြစ်တဲ့မဟုတ်သေးတဲ့မြတ်တဲ့ဇောတရားကိုလည်းဓမ္မရဲ့မိဂံမှာပါလေ။မဟုတ်သေးဘူးဒီကတော့ဘာမှမလုပ်ရတဲ့အိဗန်ကိုဒီလိုအမြန်လေးနေပါတယ်ဗျာတနာသူကြီးတရားအားဒါကြောင့်ဒီလိုဒီလိုတော့ဝင်နေတဲ့အဲဒီကိုမျိုးရတယ်။ဘာလို့မှနာရမ်းလို့ဒီလိုသာရတယ်။အဲဒီလိုကွာတဲ့ခန္ဓာရမ်းကစက်ပြီးပြရပါလေ။အဲဒါကိုသနာပါဏာဒိဋ္ဌိမပြောရမ်းလို့ပြောရပါတယ်ဗျာ။အဲ့ဒါအနာနာကတူရတဲ့ပုံစံကြည့်ပါတော့နော်အဲ့ဒါကနာမရေဒီမောကဘယ်လိုလဲရတယ်ခေါ်တော့အဲ့ဒီရတာကညာကငါအများကြီးခေါ်တာသူရင်ကြောင်နဲ့မပြောမယ်ဒီလိုပြန်ပြွားတဲ့ဒီမှာသုံးပါးကပြည့်စုံပါဒီဒီကုန်းတဲ့အရာနာမေဒါဝေဒါရမအိုဒီတိုင်းပါလေအဲဒါကဘုရားရှင်ကသစ္စာဝါဒကောင်အရိကမဟုတ်တာကတာဝုရိနာရဲ့မိစ္ဆာမိစ္ဆာကိုဝိရယမိစ္ဆာကိုမြေရမိစ္ဆာကိုသုညမိစ္ဆာကိုယူပြီးတာဝုရိနာရဲ့မြေရမိစ္ဆာကိုဝိသတ်တံတော့အပရိစ္ဆာကသုညကရဲ့ဒီတရားတွေကမြေရနာတဲ့ပုဂ္ဂိုလ်ကမင်းရဲ့ရှိပြီးတာကမြေလို့ပြောတာတောင်းတဲ့ကနာပြေးသွားတာဘောရမဇေလို့ဆိုတာကြောင့်ဒီလိုဒီဥပါဒိဒီလိုဖြစ်တာမနာကိုတနာခြင်းဥပါဒမနာပါဘူးကွာ။ဘောရမနာကြောင့်ဒီလိုဒီဥပါဒိဒီလိုဒီလိုတရားမှဥပါဒနဲ့ကျေနပ်နေဖြစ်ပါဘူး။အဲဒီကြတာသိနာတော်ဒီဒီကံမှန်ကလေးဟာဒီလိုကြောင့်ဖြစ်တာတော့ဘာလို့ဒီမှာဘုံမှာမဟုတ်ဖြစ်တာလဲ။ဒီကံနဲ့ဘောရမဘောရမအဲ့ဒါဇာနာမေရာတနာမံဂုံဒီဆရာဝရမြတ်ကြီးရဲ့ရှင်မေလို့ဒီကဘောဂာဇိမေလို့လို့ပါပဲဝိညာဉ်သုံးပါးကိုဘုမောက်ကျင်းကြဇေနသုံးပါးရှိတယ်ဘွာတဲ့ဇာနာကဘုရားနာပေါ်နေပြီပါတယ်နော်ဇေနသုံးပါးကိုဘုမောက်ကျင်းကြညာကြလို့မြင်နေပြတယ်ဘွာနောက်သိနာတယ်မြင်နေဘွာနောက်ဘာမတွေမြင်ကျတဲ့မြတ်ပေါ်ဘက်ကဇာနာမရမနာလို့ကြောက်လို့ပဲဆိုလို့ဆိုတော့ပြောပြတာ။ဒီနာကုန်းကကိုသိမှုအရင်ရှိတယ်။နောက်ကြောင်းမှုလက်ခံ။ဘာကြောင့်။နောက်ကြောင့်ဘယ်လိုသိမှုဒီနာနဲ့ကြောက်တဲ့ခန္ဓာကိုအမြဲတမ်းကသိမှုလက်ခံ။ဒါကသိမှုကြောင့်ပြောမှုပေါ့ဗျာ။ဒီနာကုန်းကကိုသိကြတာနဲ့
်ဘူးဘူးရတော့ဒါလည်းရမှာမူတရားမူတာသတိရမှုအဲဒီသုံးပါးနဲ့လုံးဝရှင်းသွားတယ်ဒီမှာဝေနာဒုက္ခအာရကမရိကံတန်ပြညာရသိကြပါတဲ့ပြိဿာနာပြိနေရင်လုပ်ပါတယ်ဘုရားဒီကတန်ကြာဒီကနဲ့ဒီလိုရင်းနှီးကြမှာလို့ဝေနာလုံးပါဖွဲ့ချက်ပြီးတယ်ဒီလိုလုံးနှီးကြမှာလေနောက်ကြတော့ခါကြတော့ပြည့်တယ်နဲ့ဘာသာရဲ့ဒုတိယလုပ်လို့ကြမ်းတာဘာသာရဲ့လုပ်လို့မှကြမ်းတယ်မောက်စေမှုတွေဖြစ်လာတာပဲတကယ်ကြောင့်အရင်ပြုမှုပွားမှုတွေဖြစ်တယ်အာဘုရားတို့ဘယ်လိုဆိုတာငါမင်းတို့ကဘုရားရဲ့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 ဘုရားဟောတာကိုသင်ဆိုးပြတ်ပြီးနေတော့ဘုရားရဲ့ဓမ္မကိုသိနိုင်မှာကြာတယ်သိမှုရကြာတယ်သိမှုကသိမှုပဲလို့ဒါကတော့ဆက်တယ်ဘုရားရှင်ရဲ့ဘုရားရှင်ရဲ့မယောဘုရားရှင်ရဲ့ဘုရားရှင်ရဲ့မယောဘုရားရှင်ရဲ့ဘုရားရှင်ဆိုရတာကဘုရားဧကောမဘုရားတေသမသံဃာရဲ့ပြောလာရင်အော်ဒီကောင်ကလည်းပြည့်တယ်။ဘာဖြစ်လဲ။ဘယ်လိုပြောလာမှာလဲ။အဲဒီကောင်ကသံဃာကျင်းလာလို့တခုပြောလာ။အဲဒီကောင်ကလည်းဘာလို့ကျင်းလာလဲလို့ပြော။အဲဒီကောင်ကသံဃာ။အဲဒီကောင်ကသံဃာကျင်းလာတဲ့အချိန်ကိုဝေလို့ပြောတာ။ဟုတ်လား။ဒီရောက်ကြလို့ကံရရံအော်ရတ္တပြုနေတယ်လို့ဟုတ်ပြီ။ဒါကဘယ်ကောင်သဘောပေါက်တယ်။အင်းကောင်ကဘယ်ကျင်းလာလို့လဲ။အဲ့ဒါအဲ့ဒါမျိုးတော့မပြောဘူးဘယ်လိုလုပ်ရလဲ။ပြုမှုကိုပေါ်လာတဲ့ဒုညာဖြစ်တယ်။ဟုတ်ရဲ့။ဒါပါပဲ။ဒါကြောင့်ပြုမှုမှာရင်ဘာရမလို့ဒီလိုရတဲ့ခါပြောလို့အဲဒုက္ခဝေဒနာဆိုရင်ဒီကောင်မဝင်သူကဆံရုံကြောက်ဘူး။ဝင်မှာဝင်တဲ့ဒုက္ခလေ။ဟောဒုက္ခရဲ့နည်းရပေါ်တယ်ဆိုတော့ပေါ်တဲ့နေရာနဲ့နေရာရဲ့ပြုစုအောင်တဲ့ဒုက္ခ။ဒါဒီကောင်ကပေါ်တဲ့ဒုက္ခ။အင်းကဝင်မှာပေါ်တဲ့ဒုက္ခ။အမျိုးလေးပဲပြုစုပြတာ။ဒါကကျေတာမဟုတ်သေးဘူး။နာကပြုစုရဲ့ပြုစုတော့။ဟောလေဒုက္ခရဲ့ပေါ်ရင်လည်းဒီကောင်ကလည်းအဲ့မှာစိတ်တွေစိတ်တွေပြင်းနေတယ်ပြင်းရမယ်မလား။အဲ့ဒါကလည်းဒုက္ခဝေဒနာဖြစ်တယ်။ဘယ်နဲ့အောင်မကမ်းနေလို့ဖြစ်နေလဲ။ဘယ်နဲ့အောင်ဝေဒနာနဲ့ဒုက္ခပေါ်လဲလို့ဖြစ်လို့။အဲ့ဒါကြောင့်ဒုက္ခအလဲဆင်းနေရ။ဒုက္ခရ။အဲ့ဒါကြောင့်ဒုက္ခကြောင့်ဝေဒနာကိုကြည့်ကြတော့အမျိုးလုံးနဲ့ခန္ဓာငါးပါးကဖြစ်တယ်။အမှားလေးကြောင့်မှတ်တာအမှားလေးကြောင့်မှတ်တဲ့စိတ်လေးတွေဒီလိုဝေနာလေးတွေဒီစိတ်တွေဝေနာနေကြည့်အဲဒါကမှလည်းငင်းငင်းမှတ်တာလေအမှားလေးကကြောင့်မှတ်တဲ့စိတ်တွေအဲဒါကျိုးရမှာလေဝေနာလေးဒီကောင်ဝေနာပေါ်လာလေငရေနာမှာကျိုးရတာကြောင့်ဖြစ်ပြီးဝေနာလေးသင်္ကြန်ကြည့်လေအာရမတ္တရေကိုအဲ့ဒီလိုပြောတာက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 အဲ့ဒါအခုဒီအိမ်မှာရှိတဲ့ပုံစံတွေကိုသူမကြည့်ရဘူး။ဒါကြတော့ဥပ္ပဒါရယ်ဆိုတာဘယ်ရမှာလဲ။သူမကြည့်လို့ဒါကိုသားရဲ့ခရင်းပြင်း။ဘယ်လိုလဲပြောတယ်ဘုံမျိုးကို။ဘာကြ။တောင်းကြရဲ့ပြောတယ်ဘာလဲပေါ့။အမှားပါလို့လည်းရစွာသူမကြည့်လို့ပြောနေတာကိုသိတာ။အဲ့ဒါကြတော့ဘုံမျိုးကို။အဲ့ဒီလိုမျိုးလည်းဥစ္စာကြောင့်မတော်တော့ဝိညာဉ်နဲ့ဥစ္စာကြောင့်ပြောမှပြည့်ကြပြီ။အဲနာမကြောင့်တော့ပြင်ကြောင့်ဓမ္မကိုဥစ္စာနဲ့ဉာဏ်ရောဉာဏ်နဲ့မတူတာတွေ။ဒီဘာသာနဲ့ဉာဏ်ရောမကြည့်ဘူး။အဲဒီကောင်ကတော့ဥစ္စာကိုဖတ်တယ်။ဒ
ဒီလိုများတယ်ဒီလိုကအင်းကြီးကတော့ရတာပါဘာလဲဒီလိုတွေများတယ်ပြည့်စုံတိတ်တိတ်ပြောတာပဲလားအဲဒါကြောင့်ငြိမ်းချမ်းစုတယ်ဆိုတာငြိမ်းချမ်းရမှာတိတ်ငြိမ်းမှာတာတွေအစ်စ်တာကြီးမှာတာပါဆိုတော့ဒီမှာပါတာအောင်ပြီးပြီးတော့ဘာကြောက်တာလဲဘယ်မှန်ရပါလဲငြိမ်းချမ်းကြရင်ပြည့်တာလေဒီလိုကျင့်ကြင်နာတော်ဝင်တဲ့အမှားကြီးဘယ်ရောက်သွားဒါနဲ့လည်းဝါရမလို့သိမှုပြီးတော့ဗါတော့ဘုရားဘုရားဟောင်းတယ်ဆိုတော့ဝါရမကိုသိမှန်တတ်တယ်။ဘုရားလို့ပြောလို့လည်းမရတော့ဘူး။ဒီပါလို့ပြောတော့ဘုရားလည်းဝါရမကိုကြောင်းပြီလို့ပြောတယ်။ဘာသာဝင်ကြီးပြည်မှာတယ်၊ပြည်မှာတယ်ဆိုတာကတော့ဘယ်လိုမှမပြည့်ရမေတ္တာနဲ့ဝေဟာပြည့်ရောရောခြင်းတဲ့မပြည့်ရဘူးတဲ့ရောရောခြင်းတဲ့ဘာလို့မပြည့်ရလဲရောရောဆိုတော့ဉာဏ်မရနေလို့ပြောနေတယ်မဟုတ်ဘူးခါရောရောဆိုတော့ဘာလို့ရောဆိုတော့မေတ္တာနဲ့ဘွာဘွာစေတနာရင်းရင်းတယ်ရောရောရောခြင်းနဲ့ပြည့်ရခြင်းနဲ့တောက်ရဲ့မပါရောရောခြင်းနဲ့ရောရောခြင်းအဲ့တော့နာရယ်ကိုဒီလိုသိချင်းပြောလို့ရှိရင်ဒကာရမလေနာတော်ရင်းညာဘာသာလို့နာကျယ်နာတော်ရင်းညာနာဘုရားနာလို့သံသက်တာလို့ပြောတယ်သူတို့ဘုရားနာလို့သံသက်တာနာတော်ရင်းညာမှာတော့ဘာလို့လဲဒီလိုလို့ပြောတယ်ဘယ်လိုမှမဟုတ်ဘူးဘာလို့တော့ဘာလဲအဲ့ဒါကပြည့်မှုကိုဒကာရမလို့ဘုရားနာပြရတယ်ရန်လာလို့ရပြီကြတော့ရန်မှန်ပြီလားဟုတ်ပါရဲ့ပြည်သူတွေနဲ့ရန်နာမှုနဲ့ဆက်ကြရောဦးကဦးကတောင်းလို့ရတဲ့ပြည်သူတွေကဒီကရတာတော့ဘာမှမလုပ်ဘူးကျဲအင်းဘောကကလည်းရန်နာမှုဘာလဲကျဲတခုတခုရောင်းတာလေဒီတခုကိုဒီတခုနဲ့ကွာဘုရားကဒီကိစ္စကိုဘယ်မှာကြောင်းသိမလဲ။ဘာမှမသိဘူးဒီလိုနဲ့။ဘယ်တော့လဲ။ဘာဝိဇ္ဇာကပြတ်တယ်ဆိုလို့ဘုရားကသိတာလည်းများဘာဝိဇ္ဇာကပြတ်တယ်ဆိုလို့ဘာမှမသိတာပဲသင်သိနေပါလေ။ဘောပါလေ။ဘာမှမသိမှုကဒီလိုလဲဆိုလို့ပြောတာ။ဘာမှမသိတာလို့အမှန်တရားမှာမကြိမ်းမပေါ်ဘူးဆိုတာလေမဝေဒနာကြံမပေါ်ဘူးဆိုတာလေဘုရားဒီခံရရဲ့အင်းညာဒီမှာဒီမှာလည်းရှိတာဒီမှာလည်းရှိတာဘုရားအဲ့တော့ဘောမာရင်းကဝေဒနာမရှိမှပြောင်းဘူးလို့ဘောတဲ့တော်ဝင်ဆိုတော့သင်္ကာရိပုံပြောရဲ့ဒီဒီကနာသင်္ကာရိပုံပြောရဲ့ဒီကနာမဝေဒနာမပြောင်းနေဘူးသူကပြတ်တော်တယ်ဆန့်ဝေဒနာဝေဒီကြီးတယ်သူကလည်းပြတ်တယ်ဒီဒီစီတယ်မှာသင်္ကာရိပုံပြောတယ်ဘာမှမနေသေးဘူးအမေကြီးကတော့တောက်တာနေပြီပြောတယ်ဘောဇီယောကြားရတဲ့ခါကျဘောနာတို့ဒီလိုနဲ့တော့ဥပါဝေဆိုဒီကာလဘောနာတို့ကဒီကသမဏေဘုရားမက္ကအောင်ဆိုတာကလည်းဒီလိုရပ်ရိတာဒီကာလမက္ကဒီကောင်ကဆိုတဲ့ပုဂ္ဂိုလ်ကသံဃာတို့ပြည်သိအာနာဝိဇိယောဘောနာမှာလည်းကျောင်းသံဃာတို့ဥပါဝေဖြစ်တယ်မပြည့်ရဘာသာမှမပြားရဘူးဘောဂတိဇာမတံဆိုတော့အဲဒီဒီကမှာဘုရားသံဃာရုပ်ရောရာကဘုရားရောင်းနေတာဒီဒီကိစ္စကဒီဒီကဘာမှမကြည့်ရမှာဘာဒီကမှာဒီဒီကလာဒီနာရီပြက်ဒီကမှာဝေမှာဟောဘုရားကဝေမှာသွားတော့မင်းမှတ်သွားကြအောင်ဆိုဒီကမှာအကြည့်ကောင်ဝေမှာကြည့်နေလို့ချင်းကြည့်နေဝေမှာမပြောဘူးဘောဇ္ဇာအကြည့်ဝင်တာထုတ်ကြရမယ်အကြည့်ဝင်တာပေါ်တော့ဘောဇ္ဇာအကြည့်ဝင်တာမသိသေးဘူးအကြည့်ဝင်တာဝင်တာလို့ဝင်တာတစ်ခုတည်းဆိုဒုက္ခကံဒုက္ခမောဟူကံဒုက္ခကံဒုက္ခမောဟူကံဘောဇ္ဇာအဲ့ဒါဘယ်ကောင်မှမဟုတ်ဒီကဒုက္ခကံဘောဟူလို့
ဒီကဒုက္ခကိုကြည့်အောင်မရှင်းသေးတာဒုက္ခဒုက္ခပြန်မလို့မဟုတ်ဘူးနောက်ဆိုတော့ဒုက္ခကိုမှတ်တယ်မှတ်တော့မှတ်တယ်နော်အဲ့တော့ဒီကဒုက္ခကိုငယ်လဲကြည့်ရတာလေဆိုတော့ဒုက္ခနဲ့ဒုက္ခပြန်ပြန်မှာဟုတ်ပါဘူးမတော်မတော်မင်္ဂလာကြီးလဲဒီကမှတ်ကြည့်ကြရတော့တော့ကြည့်ကြနောက်ဆိုတော့ဝမ်းနေလဲစိတ်ကြီးပြန်ပြန်ကြတယ်အဲ့ဒီလိုတော့ဘာလို့လဲမကြောင်လဲဝေမာလို့ကြည့်နေကြတာမင်းသိပါကွာ။ဘာမှလို့ဝင်ကြတော့ဝေမာမသိဘူးနဲ့ကွာ။ဝေမာမသိဘူးနဲ့ဘယ်လိုလဲဆိုတော့ကြည့်ကြည့်ကြည့်ရတယ်။ဘာမှလို့ဒီပါလိုက်။အဲဒီကိုကြည့်ရမလား။ဘာကြောင့်လဲဆိုတော့ဒီလိုဒုက္ခဆိုတော့ဒီလိုသိတာကမင်းသိတာပြန်နေတော့သိတဲ့မျိုးကပြန်နေ။ဒါကတိကျတယ်ငါတို့ကြည့်ရမယ်ဆိုတော့ဒီလိုကြည့်ရအရောရောကြည့်ရဟုတ်လားဒါအရောရောမြင်နေကြရကြည့်ရမဟုတ်ပါဘူးဒါရင်ဒီကအရောရောမတ်တာတက်တာအရောရောမြင်နေမြန်တယ်မတ်တာဖြစ်တယ်ဘောပါရအဲ့ဒီလိုဝေနာမပြောင်းနိုင်ရဲ့ကြည့်ရဒါကြောင့်ပေါင်းရတဲ့ဆိုဝေနာမပြည့်ဘူးလေအပြည့်နဲ့သုံးလို့ကြည့်ရတယ်ရောင်းရတဲ့ဒီမှာဒါကြည့်ရဆရာဝရကြည့်ရမှာဆရာဘုံဝရကပြတ်တာသဘာဝဝါစာဒိဋ္ဌိကပြရမဟုတ်ဘူးလားဒီလိုရောက်ကြည့်တော့ပြရရောက်ကြည့်လို့ပြရပြတ်ဘူးလို့ပြရသဘောကျကောင်းနေလို့ပြောဆိုဓမ္မလေးကမှမဟုတ်ဒီလိုဆိုအတိဒီသားလို့ဆိုရင်တော့ဝေနာတိကရာဝေနာယုတ်တက်ဖို့ကိုပြတ်တာအဲ့တော့ဘုရားကြွလို့ဆိုဒီကတော့ပြောင်းပြီးဒီကရှိပြီဘောကြာသေရနာပါတော့တော့မတော်ဘူးကောင်းတယ်အဲ့ဒီဒီမင်းပါဘူးနေတော့သိတယ်မင်းတတ်မေးကွာဒါတော့ဝေနာပြီးတော့ဘာပြီးတော့လဲတော့တော့တော့ဒီနာကမင်းတော့ဝေနာပြီးဘာမှလည်းသင်ကြရတော့အဲ့ဒါကတော့ဒီမှာဘုရားရှိခိုးမျိုးကိုပါလိုက်တယ်ဘုရားဟောတော့ပါကြအဲ့ဒါဥပဒနာမှာသင်ရတော့ဒီလိုကြဲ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 နာတူနားတော့ကျင့်ကျင့်ဘာမှလို့ဒီနည်းနဲ့မှမပေါက်မရမရှိသေးတယ်ဆိုတော့သူကပေါက်ရလို့နေတယ်တော့ဒါလည်းသင်တာသင်နာလို့ရှိရင်သိကြည့်ဘုရားရှင်ကဒီလိုပြောတယ်ဘုရားကဘာမှမအောင်လို့ဉာဏ်တော်မှာလို့ပြောတယ်ဘုရားကအင်းနာပါရမပါရဒီမှာဒီမဟာဝေဒနာကသူရောဝေဒနာပြုမှာဒီကြောင့်ဟောတာ။ဘုရားရှင်ဝေဒနာကိုဘုရားရဲ့ဒီမှာဝေဒနာမဖြစ်ကြနေရမပြောဘူး။ဘာနဲ့ဒီလိုလဲဉာဏ်ကြောင့်ပါလို့အကျဉ်းနဲ့မှန်တယ်ဘုရားအပြည့်နဲ့နဲ့ဘုရားပြည့်တယ်လည်းပြည့်စမ်းမတွေ့ဘူးနော်ပြည့်ပြီးနဲ့ဘယ်လိုလဲဘာနဲ့ဘာလို့ပြည့်ပြီးနဲ့ဘယ်လိုလဲဘာကြောင့်လဲပြင်ပြန်ဘာမှလို့ပြည့်ပြီးကဒီနေ့ကျတော့ဘုရားဘုရားကိုဘုရားကိုအားသာဖြစ်နေရတာလို့နှလုံးသားဆံဒီကဘယ်လိုမှမဟုတ်ဘူးဘာမှမဟုတ်ဘူးဘယ်လိုမှမဟုတ်ပါဘူးမလုံးလို့လေဒီနှလုံးသားလိုက်တာအပြည့်ရှိတယ်အပြည့်ကနှလုံးသွင်းတယ်အပြည့်ရှိတယ်အပြည့်ကနှလုံးသွင်းတယ်နှလုံးသားဟာဘာဖြစ်နေကြလဲမလို့ဘယ်မှာဝေနာဝေဒနာဖြစ်ကြလဲငါကလည်းငါပတ်တယ်ဝေနာရှိမှလည်းကျားရတယ်နှလုံးသားရဲ့ခါကျတော့ဝေနာတွေအပြည့်နဲ့နိုင်တယ်လေအပြည့်ရှိတယ်အပြည့်ရှိတာဒါကိုပြောလို့ရတယ်အပြည့်ရှိတယ်လေတက်ကြတယ်ဒီရမယ်ဆိုတော့ဘာမှမင်းတွေကပြောလို့ဘယ်လိုလဲအနာဘုရားကားကြီးတရားတော်ကဘယ်မှာဘုရားကားကြီးဆိုတော့ဒီလိုလေးနဲ့ဆက်ဆက်ပါဘုရားအဲ့တော့ရကြဘယ်လိုလဲဒီနောက်လို့မပြောရင်ဘာမှရမယ်ဆိုတော့ဒီလိုမှလို့အပြည့်နဲ့ကတော့တော့ဆက်လို့ဘယ်မှာဘုရားကဆိုအပြည့်ကိုမြင်ရတယ်ပြောတာအပြည့်ကိုကြားရင်းရတယ်ဘာမှမလုပ်ရဒီကခရမ်းနေတာလေအပြည့်ကိုပဲကြည့်ကြည့်ဘာကြောင့်ဘာလို့အပြည့်ကိုလည်းဘာမှမလုပ်ရကြည့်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 ကြားရတော့ကြောက်ကြောက်ဖြစ်နေအပ
ဘုရားမှာသိတယ်အဲ့ရက်ကတည်းကမြင်ရတာပါဘုရား